ကပောက်ချံတီထောင်ကြလိ၏အကန်းကြီးဆက်တဲ့အငယ်တက်မှကိုမြေကြီးသားပေါင်းတို့သည်ဘာသာတစ်မျိုးသည်စကားတစ်မျိုးသည်ရှိကြသည်ဖြစ်၍အရှိမျက်နာမှခရီးသွားသည်ဖြင့်ရှိနာပြည်၌မြေကြီးရာအရက်ကိုတွေ့၍နေရာချကြ၏သူတို့ကလည်းလာကြအုပ်လုပ်၍ခိုင်မာစွာဖုတ်ကြကုန်အံ့ဟုတယောက်ကိုတယောက်ပြောကြ၏ထိုတို့ကြောက်အရာ၌အုပ်ကို၎င်းတရုတ်အရာ၌ရေညှိတမျိုးကို၎င်းရပြီလင်လာကြမြေကြီးတပြင်လုံး၌အရရကွဲပြားမြေကိုစိုးရင်၍မြို့ကို၎င်းမိုးကောင်းကင်သို့မြည်ရသောရဲတိုက်ကို၎င်းတီလုတ်သည်ဖြင့်ကြော်စိုးကိတိရှိစေခြင်းဟာပြုကြကုန်အံ့ဟုပြောဆိုကြ၏ထိုတို့လူသားတို့တီလုတ်သောမြို့နှင့်ရဲတိုက်ကိုကြီးရှုခြင်းဟာသာဝရဖျားသည်ဆင်းသက်တော်မူ၏သာဝရဖျားကကြီးရှုလောလူတစ်မျိုးသည်စကားတစ်မျိုးသည်ရှိသည်ဖြစ်၍သူတို့သည်ဤအမှုကိုအဥပြုကြ၏ယခုကျန်စီသမျှတို့ကိုအစီတားမရှိသူတို့ပြုကြလိမ့်မည်လာကြဆင်းသက်ကြကုန်အံသူတို့သည်အချင်းချင်းနားမလဲစေခြင်းဟာသူတို့စကားကိုရှုပ်ထွေးကြကုန်အံဟုမိန့်တော်မူ၏ထို့သောသာဝရဖျားသည်သူတို့ကိုမြေကြီးတစ်ပြင်လုံး၌အယက်ယက်ကွဲပြားစေတော်မူသည်ဖြင့်သူတို့သည်မြို့ကိုမတီးဘဲနေကြ၏တို့ဖြစ်၍ထိုမြို့၌သာဝရဖျားသည်မြေကြီးသားအပေါင်းတို့၏စကားကိုရှုပ်ထွေး၍သူတို့ကိုမြေကြီးတစ်ပြင်လုံး၌အယက်ယက်ကွဲပြားစေတော်မူသောကြောင့်ထိုမြို့သည်ဘာဘူးလုံမြို့ဟု၍တွင်တည်းအငယ်30မှ26ရှေမ၏တားစင်မြေဆက်ဟုမူကားရှေမသည်အသက်တရာရှိ၍ရည်လွန်မှုသောနောက်နှစ်နှစ်ကြာသောသားအဖဇက်ကိုမြင်လေ၏အဖဇက်ဖွားမြင်သောနောက်ရှေမသည်အနှစ်900အသက်ရှင်၍သားတွင်းများကိုမြင်လေ၏အဖဇက်သည်အသက်35နှစ်ရှိသောသားရှာလကိုမြင်လေ၏ရှာလဖွားမြင်သောနောက်အဖဇက်သည်အနှစ်403နှစ်အသက်ရှင်၍သားတွင်းများကိုမြင်လေ၏ရှာလာသည်အသက်30ရှိသောသားဟေဘာကိုမြင်လေ၏ဟေဘာဖွားမြင်သောနောက်ရှာလာသည်အနှစ်403နှစ်အသက်ရှင်၍သားသမီးများကိုမြင်လေ၏ဟေဘာသည်အသက်34နှစ်ရှိသောသားဖာလက်ကိုမြင်လေ၏ဖာလက်ဖွားမြင်သောနောက်ဟေဘာသည်အနှစ်430အသက်ရှင်၍သားသမီးများကိုမြင်လေ၏ဖာလက်သည်အသက်30ရှိသောသားယာကောကိုမြင်လေ၏ယာကောဖွမ်းမြင်သောနောက်ဖာလက်သည်အနှစ်209နှစ်အသက်ရှင်၍သားသမီးများကိုဖွမ်းမြင်လေ၏ယာကောသည်အသက်32နှစ်ရှိသောသားစီယောက်ကိုမြင်လေ၏စီယောက်ဖွမ်းမြင်သောနောက်ယာကောသည်အနှစ်209နှစ်အသက်ရှင်၍သားသမီးများကိုမြင်လေ၏စီယောက်သည်အသက်30ရှိသောသားနာခောကိုမြင်လေ၏နာခောဖွားမြင်သောနောက်စေယောက်သည်အနှစ်200အသက်ရှင်၍သားသမီးများကိုမြင်လေ၏နာခောသည်အသက်29နှစ်ရှိသောသားတရားကိုမြင်လေ၏တရားဖွားမြင်သောနောက်နာခောသည်အနှစ်119နှစ်အသက်ရှင်၍သားသမီးများကိုမြင်လေ၏တေရသည်အသက်80ရှိသောသားအာဗျံနာခောခါရန်တို့ကိုမြင်လေ၏အငယ်29မှ32တေရဤတန်းစင်မြေဆက်ဟုမူကားတေရသည်အာဗျံနာခောခါရန်တို့ကိုမြင်လေ၏ခါရန်သည်လည်းလောတာကိုမြင်လေ၏ခါရန်သည်အဖတေရမသိမီမိမိဖွားရအယခါလဒဲပြည်သားတို့နေသောဥရမြို့၌တည်လေ၏အာဗျံနှင့်နာခောသည်မယားကိုယူ၍အာဗျံဤမယားကစာရဲအမည်ရှိ၏နာခောဤမယားကခါရန်ဤသမီးမိလခာအမည်ရှိ၏ခါရန်သည်မိလခာနှင့်ဤတခဤအဖဖြစ်သည်စာရဲမူကားမြုံသောမိမဖြစ်၍သားသမီးမရှိတေရသည်သားအာဗျံကို၎င်းခါရန်ဤသားဖြစ်သောမြေလောတကို၎င်းသားအာဗျံဤမယားဖြစ်သောမိမိချွေးမှစာရဲကို၎င်းခေါ်၍သူတို့သည်ခါနန်ပြည်သို့တွားခြင်းဟာခါလဒဲပြည်သားတို့နေသောဥရမြို့မှထွက်သည်ဖြင့်ခါရန်မြို့သို့ရောက်၍နေကြ၏တေရသည်အသက်နှစ်ပေါင်း205နှစ်ရှိသောခါရန်မြို့၌
ေလေ၏ဤသောတော်